မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလောက်ပြည်သားညချောင်းမှုစီဌာနမှာ2020ခုနှစ်ဧပြီလ29ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲအချိန်ဒိုင်းထွာရရှိခဲ့တဲ့မြေဆုံဗိုလ်ချုပ်များကတော့နေပြည်တော်နဲ့ရန်ကုန်မြို့တို့မှာ40ဒီဂရီဆက်စီယံ104ဒီဂရီဖာရင်ဟိုက်စီနဲ့မန္တလေးမြို့မှာ54ဒီဂရီဆက်စီယံ117ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါရယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးရုံမှာဖန်ရွက်ရှိတဲ့ပုံရံကပလီပင်လယ်ပြင်တောင်ပိုင်းဘင်္ဂလားပင်လောတောင်ပိုင်းနဲ့အနောက်အလယ်ပိုင်းတို့မှာတိမ်အထင်အထင်ဖြစ်ထွက်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လောတို့မှာတိမ်အထင်ငယ်ဖြစ်ထွက်နေပါတယ်မြန်မာနိုင်ငံဘက်မှကတော့မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းပဲခူးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးဒိတ်တောင်များဖြစ်ထွက်လျက်ရှိပြီးအဆိုပါမိုးဒိတ်တောင်များရွှေလျားရာဒေသတစ်ချောင်းမှာလေပြင်းများတိုက်ခတ်ခြင်းလေပြင်းနှင့်အတူထစ်ချုံခြင်းမိုးကြိုးပစ်ခြင်းလျှက်စီးလက်ခြင်းမိုးတိကျွေခြင်းနဲ့နေရာကွက်ကြားမိုးထစ်ချုံရခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါရယ်ကြံတိုင်းဒေသကြီးနယ်ပြည်နယ်များမှာတိမ်ရင်တိမ်အထင်ဖြစ်ထွက်နေပါရယ်ဘင်္ဂလားပင်လောအခြေအနေမှာကပလီပင်လယ်ပြင်တောင်ပိုင်းဘင်္ဂလားပင်လောတောင်ပိုင်းနဲ့အနောက်အလယ်ပိုင်းတို့မှာတိမ်ရင်တိမ်အထင်ဖြစ်ထွက်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လောအရုံမှာတိမ်နှင်းငယ်ဖြစ်ထွက်နေပါတယ်။မြမပင်လယ်ပြင်မှာလှိုင်းနှင်းငယ်မှာလှိုင်းအတင်းတင်းရှိပါမယ်။လှိုင်းအမြင့်မှာမြမကံရတဲ့ချောင်းနဲ့ကန်းတော်ပင်လယ်ပြင်တို့မှာ၄ပင်မှ9ပင်ခန့်ရှိနိုင်ပါတယ်။မနက်ဖြန်မွန်တဲ့ချိန်အထိခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာကျကျနဲ့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထချုံရပြီးမကွေတိုင်းဒေသကြီးရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးအေရော်တိုင်းဒေသကြီးရခိုင်တိုင်းဒေသကြီးကယားပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်ရင်တိမ်အထင်ဖြစ်ထွန်းပါမယ်နေပြည်တော်နဲ့အနီးတွင်မနက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးနှင်းငယ်ထချုံရနိုင်ပါတယ်အမြင့်ဆုံးအပူချိန်မှာ40ဒီဂရီဆက်စီရဲ့104ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးအပူချိန်မှာ28ဒီဂရီဆက်စီရဲ့82ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတွင်မနက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်အထင်အထင်ဖြစ်ထွန်းပါမယ်။အမြင့်ဆုံးအပူချိန်မှာ40ဒီဂရီဆက်စီရဲ့104ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးအပူချိန်မှာ26ဒီဂရီဆက်စီရဲ့89ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတွင်မနက်ဖြန်အတွင်းမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတိမ်ရင်တိမ်အထင်ဖြစ်ထွန်းပါမယ်။အမြင့်ဆုံးအုပ်ချိန်မှာ44ဒီဂရီဆက်စီရဲ့117ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးအုပ်ချိန်မှာ37ဒီဂရီဆက်စီရဲ့88ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာကျကျမိုးထစ်ချုံရွာနိုင်ပါတယ်။အချိန်ခါမဟုတ်မိုးရနိုင်မည်သတိပေးချက်ဒီကနေ့မြန်မာစံတော်ချိန်15:30နာရီချိန်တိုက်ထွားချက်များအရ3/5/2024ရက်နေ့မှ5/5/2024ရက်နေ့အတွင်းအနောက်ဖက်မှရွေလျားလာသောလေပွေလိုင်းများ၏အချိန်ကြောင့်၎င်းအပူပြန်တက်တိမ်များဖြစ်ထွန်းမှုအကောင်းချင်းကြောင့်၎င်းစကိုင်းတိုင်းဒေသကြီးအထက်ပိုင်းနှင့်ကချင်ပြည်နယ်တို့မှနေရာစစ်ဆေးနေနေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရော်တိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှနေရာကျကျမိုးထချုံရွာနိုင်ပါတယ်အကြံပြုချက်ပြည်သူများအနေဖြင့်အချိန်အခါမဟုတ်မိုးရွာခြင်းနဲ့အတူမိုးထချုံခြင်းမိုးကြိုးပစ်ခြင်းပြစည်းလက်ချင်းမိုးတိကျွေခြင်းနဲ့မိုးဒိတ်တောင်ဖြစ်ထွန်းမှုအကောင်းတဲ့ဒေတာများမှာလေပြင်းတိုက်ခတ်ခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါသဖြင့်ကြိုတင်သတိပြုနိုင်ပါရန်အကြံပြုအပ်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှဖျားစမ်းမချမ်းသာကြပါစေရှင်။